အဲ့လေးခုကိုကျွန်တော် Google မှာသွားခောက်ကြည့်ပြီးတော့ပဲရှာကြည့်ပါလေform နန်းမို့ပြောထားတယ်တူပါတယ်အခုနောက်ပိုင်း ads account တွေ permission ချဖြစ်တယ်ရှင်တဲ့ကျွန်တော်ကပိတ်တာတအားဖြစ်လာတယ်တဲ့ Facebook policy တွေအများကြီးစစ်နေပေမဲ့အခု page နှစ်ခုပြတ်ပြီးတော့ ads account လည်းပြန်ဆယ်ရတယ်အဲ့လိုမဖြစ်အောင်ဘယ်လိုချက်တွေလုပ်ရမလဲ own product ပါကျေးဇူးတင်ပါတယ်ဆိုတော့okay ကျွန်တော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့အရင်တစ်ခေါက်က ads policy တွေနဲ့ကျွန်တော် step by step သွားခဲ့ပြီးတဲ့ video လေးရှိပါတယ်အဲ့ video လေးကိုတစ်ချက်လေးကြည့်ကြည့်ပါအဲ့ဒါတော့အကုန်ပဲအဲ့တော့အဲ့လိုမဖြစ်အောင်ဘာလို့လုပ်ရမလဲဆိုတော့ကျတော့အဓိကအဲ့ policy တွေကိုမညှိအောင်လုပ်ရမှာပေါ့နော်ကျွန်တော်ရဲ့ Facebook ရဲ့ community standard ပါမယ်Google မှာခောက်ရှာကြည့်ပါအဲ့တော့ Facebook community standard ဆိုတဲ့ဟာရှိတယ်ပြီးရင်ကျွန်တော် Facebook ရဲ့ ad policy ရှိတယ် ad policy ရှိတယ်ပြီးလို့ရှိရင် Facebook ရဲ့ logo guideline ရှိတယ်ပြီးရင် Facebook ရဲ့ live video guideline ရှိတယ် live video policy လားမသိဘူးရှိတယ်ဆိုတော့အဲ့ policy ၄ခုရှိပါတယ်အဲ့တော့အဲ့ policy ၄ခုကိုဆိုတော့ကျွန်တော်တို့ဆက်သွားတယ်အဲ့တော့ Facebook community standard ရဲ့ Facebook ad policy ရဲ့ Facebook logo guideline ရဲ့ Facebook live video policy အဲ့၄ခုကိုကျွန်တော် Google မှာသွားခောက်ကြည့်ပြီးတော့ပဲရှာကြည့်ပါအဲ့တော့အဲ့ဒီဟာတွေအကုန်လုံးကျွန်တော်လက်ရပါတယ်ဒါပေမဲ့လည်းနောက်ဆုံးပွင့်ဝင်လေးဝင်ခဲ့မှာဆိုလို့ရှိရင်မြန်မာပြည်ကတိတ်ပြီးတော့ Facebook အနေနဲ့ကမလုပ်ထားဘူးဆိုတော့ကြတော့လေအရင်ကြီး follow လုပ်လဲပြတ်တာပဲပေါ့နော်ပြောမှဆိုလို့ရှိရင်ဘာမှမထူးဒါပေမဲ့ဘာမှမထူးဆိုပေမဲ့အနေနဲ့တော့ကိုယ့်အနေနဲ့က follow လုပ်ထားရဆိုလို့ရှိရင်ကတော့နံပါတ်1အချက်ပြတ်နိုင်ခြေနည်းတယ်ပြီးတော့နံပါတ်2အချက်ကကြတော့ကိုယ့်ရဲ့ဒီ chat support ကိုသွားပြီးတော့စကားပြောတဲ့အချိန်မှာ okay ငါကတော့ follow လုပ်တယ်ငါဒီမှာဘာမှကြာတာမရှိဘူးဆိုတော့စကားတစ်ခုတော့ကိုယ့်အနေနဲ့ပတ်နိုင်လေးပြောပြလို့ရတာပေါ့နော်ဆိုတော့ကျွန်တော်ကတော့အဲ့ဒီpolicy လေးခုကိုတော့ကြည့်စေချင်ပါတယ်